牙嘞是在家里弄，俺牙拔下面，不怎哦，么好。饿不起来，啊？啥不妈嘞？不可能，不可能，哈哈哈！老板，工厂了，到到。Hello，Hello，喂，明个了吗？各位，今朝又叫那个那边来就说了吧嘞，不有来的，苏州人来又来个吧嘞，马飞飞，母女俩嘞个，今朝都多几毛钱吧嘞，都来机票过来，配卡吧嘞，给，不有来啥来着呀？我就叫到那里了，来，来，反正都阿牛阿牛都，反正都阿牛在河南那边的了，不拉倒的了，哈好嘞，谢谢啊，你的哇，耶，耶。灰灰，母女的，灰灰母女的呢 ？I'm so old. I'm so old. Okay. Okay. 现在家来讲，第二对路线哈，八叉子。哈，就拿来听你现在家。完了，没钱感情跑。俺来是在家里弄，俺八叉没。哦。不怎么好。饿不叉，啊？我不会陪着妹妹个，都说那啥子呢嘛，老太家，那啥子呢嘛，都说那个表表老太呢，我不会去东山呢，奶奶。啊，东山奶奶奶都，叫他奶对门过吧，叫他东山奶奶过吧。哈哈。表以为冷嘛？哦，表以为冷，还叫没表。哎呀。爸妈生没不呢 ？OK。生没不呢？是了，有有嘛不呢？我母女啊，拉了一年拉了呗。哦不是，不会的，不会的。母女的对了，所以和你平平了，自家没表呢，都是自家表演，没逼到我。呵呵呵，我不。我吃的。偏个了吧啦，偏个了啦，都得劲。哎，好的嘞。喏，这样呢，我在那呢，我在那呢，在那里拉苗呢。好的嘞。会培养钱吗？会的。啊，顾培养培养嘛，和顾顾吃的可以，对于妈妈是都送嘛的呀，他放哪么土呢？母女啊啦，母女。嗯，妈，阿娘在那教你啊，我不要等着奶奶洗碗。就那，到那边要记住啊嘞，马虎虎耶，是搞那个。咦，马虎虎那么没家奶了。打不嘛嘞？对啦对啦，哎你呢？对啦。今朝都等你到伊大爷，你牛吗？今朝到苗苗要苦嘞，但我地两个都没丢。等眼睛里地位呢？我的妈！那青菜的什么东西来的啦？哎，叔叔啊，你白差点。那个，一年掉到苗的，
အလုပ်ပါဘာပချင်းမှထည့်လို့မရဘာပချင်းမှတင်လို့မရငါဘောကလေတင်တာလည်းဟိုတခါလည်းဟိုငါဘန်းမယ်ဆိုတာကြီးပဲသူလည်းဘန်း follower ရေရောပါတယ်ဟဲ့ဒါကြီးကတော့အရင်ကြီးဆောင်းလမ်းကြီးရယ်နော်อ๋อลูกเดียวเอาลงตรงนี้ยินดีซะยาจี้เลยเนาะยินดีจี้ๆมามาลงอ่ะเลยสอตะเก่หมักลับยินดีจี้เลยตัวล่ะกูเมียนโนท่าได้สะเปนนี่ญคงมวยนี่อกงเนาะตัวใหญ่ผิดอ่ะถ้าตู้โปรดักต์กูตัวจ่อเนี่ยอ่ะนี่ตู้โปรดักต์บลาวกางจ้าตู้โปรดักต์บาผิดจ้าถ้าโปบายีซีนเนี่ยจ่อเนี่ยอ่ะนี่ทําไมเอาลงยินดีจี้อ่ะတော့ไม่หลุเยบ่าวตัวอ๋อสมัยตลอดชี้เมียนแล้วเนาะตลอดก็ได้ซื้อบาเว้ยတော့ကောတဲ့ brand ပါပဲမသိဘူးကဟဲ့မိုက်တွေကသပင်းကြီးပြပေါက်လာတယ်မသိဘူးဆိုရင်ကြည့်တာပေါ့နော်ညတော်မွေးလေဟဲ့ညတော်မွေးရဖြစ်တယ်ဟဲ့ဒုက္ခပါပဲဟဲ့နှမျောပြရင်ညတော်မွေးဆိုတော့တွန်းဟုတ်လားညတော်မွေးတွေပေါ့တယ်ညတော်ကျွန်တော်ငငယ်ကပါတယ်လူကြီးတွေပြောစကားတယ်ညတော်မွေးညပြင်းရဲ့မျက်စိသိအယုတ်အယုတ်မဆိုင်နိုင်တော့ဘူးပေါ့အဲ့လိုတော့ပြောကြတာပဲကျွန်တော်ကြောက်ဘူးနားပါလေပါညောပြန်မရှိတတ်ဘူးလေခေါက်ကြောင်ပဲမင်းကနည်းနည်းများနေကြလားလို့နည်းနည်းဂျင်းဖြစ်နေပြီလားလို့တကယ်ကြီးနော်မျက်တောင်မွေးကြီးပါဘာဖြစ်လို့နေရညှက်ဖြစ်တာတော့အေးလေဘာဖြစ်လို့ညှက်ဖြစ်တာမစိုးဝင်သပင်နေကပြန်ပေါက်လာတာပဲမိုက်တယ်ဟာသူစုရေမပန်းပါနဲ့တော့ငါအတန်ထည့်လာတယ်ကြီးစားထားရလဲဆိုက်ဆိုက်ဒါတော့မန္တမနှစ်ယောက်ပါအဆောင်မပြတ်လာပြီအဆောင်ကတော့ကို့အချစ်တဲ့တင်လို့ကြီးစားထားကြာလာတော့ဟိုမလုံနဲ့ဒီမလုံနဲ့ဟိုလက်တွင်တို့လိုဒီလူနဲ့တွင်တို့လိုသူကြတော့ခေါ်လူနဲ့အိတ်လိုက်ဒီလူနဲ့အိတ်လိုက်လုတ်လုတ်အေးမင်းတို့တွေမင်းတို့တွေနော်မပြောသေးဘူးကြည့်ရင်မင်းတို့တွေနည်းနည်းများတယ်ရှင်တိုင်းလုတ်ပြီးမှသူများတော့သူတော်ကောင်းလုံလုံနဲ့တရားလက်လာဟောနေတာသူကြတော့ဘာမှဟုတ်တဲ့ကောင်မဟုတ်ဘူးဟုတ်တယ်သူပြောတဲ့ကိမ့်မဲ့တချို့ကောင်လေးယူမလို့လို့မယူဘူးလို့ချစ်တယ်လို့မချစ်တယ်လို့နဲ့ညလေးချက်တယ်လာလာပေးပြီးတော့စားပြီးသွားတဲ့ခါကျတော့မတိလို့နေနေကြတာနားအောင်မလဲနိုင်စားပြီးသွားပြီဆိုရင်မတိတယ်လို့နေနေတာဘာလဲဘာကိုစားတာလဲမရှိလို့ဟုတ်အော်ပြောတော့မယ်ငါတို့မင်းကလေးတွေဘဝစက်တိုက်လုံးစောက်ဝင်ယူနိုင်မှုဆိုရင်ချစ်တယ်ဆိုပြီးကြားအောင်ပြီးလာမပြောအေးချစ်တယ်ကြည့်တယ်ဆိုတဲ့စကားလောလောနဲ့တော့မပြောနဲ့တော့အဲဒါမြူနေဘူးဆိုရေပေါ့ကြားနေနော်သဘောပေါက်ကြတော့ကြားလာသဘောပေါက်ကြားလာအစ်သူကိုရဲချစ်တယ်ဟာဒါတော့ဤဆိုတဲ့ကမလေးရဲ့ရည်စောပေါ့နော်သူကဘာဖြစ်လို့ပောက်ကွမ်းနေတာမသိဘူးနောက်တော့ကြည့်အောင်အေးအေးဤကလေးချဘယ်မင်းလည်းကိုမချင်းနဲ့ကိုလိုတော့မတော်ပါနဲ့ကိုရေးမနဲ့ချက်နေပြီတော်တော်နဲ့ကိုကြီးအေးရဲချစ်တယ်ကိုဘာဖြစ်စီလို့တော့啊你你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 ကမရုံမြဲနဲ့မှတ်တာဘယ်လိုမှမရောက်ကြသေးလိမ့်မယ်ကကျွေးမြဲနဲ့ခံစားရတော့ကြောက်မှတ်တာကြာဟာသူကြည်ခွေးတွေပိုးရစားတော့နော်ကိုတေနေအဘလေးကွာကိုရဲ့ချစ်တယ်အသက်ထွက်တော့မှလည်းတူရဲ့ကြည့်ရတော့เอ้กูเอลุยเยเซฟานี่พี่ตัวไหนเนี่ยด่าတော့မြင့်လဲလားတကယ်လားတော့မသိဘူးဟမ်ကြည့်ရအောင်ဘာလဲထုံးမလား
ချောင်းနဲ့ဟုတ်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 တော်ရှက်အဲ့ဦးရရဦးရရတယ်ဒါဒါနဲ့ထိုးမယ်ငါကကုန်းချလိုက်ကပ်ပြီးကပ်ပြီးတော့တိတ်မရဲတော့ဘူးကွာမာတွေ့ကောင်းတွေ့ဟိုမိုက်ကောဒါနဲ့ဒါနဲ့ချောင်းနဲ့ဟိုဘက်ကလည်းချက်ဒီဘက်ကလည်းချက်ထိုးတာ哦ဟုတ်ပြီပါခဗျာကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီမှာပဲနောက်ခပြုပါခဗျာအားလုံးကိုလည်းကျေးဇူးတင်ပါတယ်ဘယ်လိုနောက်တဲ့ဗီဒီယိုလေးဘယ်လိုဗီဒီယိုလေးနဲ့တက်လာမလဲဆိုတာဆုံးမြောက်ပေးကြပါဦးလို့တော့ဆိုချင်ပါတယ်